Hello အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ podcast by DK channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကောက်မှာတော့ကျွန်တော်က GD အတွက် GD နဲ့ပတ်သက်ပြီးတော့ဗောနော်အမေးများတဲ့မေးခွန်းလေးတွေကိုပြန်ပြီးတော့ဖြေကြားပေးပါမယ်ကျွန်တော်ကို comment တွေကနေပြီးတော့မေးကြတဲ့အထဲမှာအမေးအများဆုံးမေးခွန်းတစ်ခုကတော့ GD အတွက်ကုန်ကြစရိတ်ဘယ်လောက်ကုန်တယ်လဲဆိုတာဗောနော် GD အတွက်ကုန်ကြစရိတ်ဆိုတာကကျွန်တော်ကအရင်ဆုံးအနေနဲ့တင်တန်းကြီးနဲ့ကျွန်တော်တို့ဟွာရှိမယ်ဗောနော်ဆမ်ဝဲဖြေဆိုကြီးနေပေါ့နော်ဆက်စရာတမားတွေကတော့တင်းတန်းကြီးကတော့မကုန်တော့ဘူးအဲ့တော့ကျွန်တော်ကအရင်ဆုံးဘာကိုပြောချင်လဲဆိုတော့ဆမ်ဝဲကြီးကိုအရင်ဆုံးပြောပြချင်ပါတယ်ဆမ်ဝဲကြီးကမြန်မာနိုင်ငံအတွက်ဆိုရင်ပေါ့နော်ကြီးကြီးဆမ်ဝဲကြီးကတဘာသာကိုသူကဒေါ်လာ80ကျတင်มาဖြစ်ပါတယ်အာ၄ဘာသာဆိုတော့ဒေါ်လာ320ပေါ့နော်ဒါပေမဲ့တကူအစင်ပြေတာကဘယ်လိုလဲဆိုတော့ကြီးကြီးကအကုန်လုံးကိုတခါတည်းဖြေစရာမလိုဘူးဗျာကျွန်တော်တို့အစင်ပြေတယ်လို့မျိုးတဘာသာချင်းခွဲပြေလို့ရတယ်ဥမာဒီ August မှာတဘာသာပြေမယ်နောက်တဲ့နှစ်ဘာနောက်တဲ့နှစ်လလောက်နေမှာအဲ့လိုတဘာသာပြေမယ်အဲ့လိုရက်ကိုကြိုက်တယ်လို့ရွေးယူလို့ရတယ်ပေါ့နော်အဲ့တော့ကိုအစဉ်ပြေတဲ့အချိန်ပြေလို့ရပါတယ်ဒေါ်လာ80နောက်ပြီးတော့အခု policy အသစ်မှာကကြော်တော့လေကျွန်တော် GD test တွေကိုတဲ့သူ ready ပြေပြီးတော့မှဒါ ready ပြေပြီးတော့အမှတ်အနည်းဆုံးပေါ့နော်155မှတ်ရမှာschedule ဆွဲလို့ရမယ်ဆိုပြီးတော့ဒါနောက်ထပ်ဖောက်တဲ့ account တွေအတွက်ပေါ့နော်ကျွန်တော်တို့ကတော့ GD ready test က option နဲ့ပေါ့နော်ဖြည့်ခြင်းလည်းရတယ်မဖြည့်ခြင်းလည်းရတယ်ပေါ့ဒါပေမဲ့နောက်ပိုင်းမှာ policy အစ်ထုတ်လိုက်တဲ့အတွက်ကြောင့် ready ဖြည့်ပြီးတော့မှschedule ဆွဲပြီးတော့တကယ် real test ကိုဖြည့်လို့ရမှာတဲ့သူက ready ကချော့တော့ဘယ်လောက်ကုန်လဲဆိုတော့$6.99 ပေါ့နော်တဘာသာကိုသူက4ဘာသာလုံးဆိုရင်တော့ $22.99 တဲ့ဒါတော့ကျွန်တော်တို့ gd.com ရဲ့ official website ကနေလည်းတွားပြီးတော့ရှားကြည့်လို့ရတယ်ပေါ့နော်ကျွန်တော်လည်းအဲ့ဒီလိုရှားကြည့်ထားတာပေါ့အဲ့တော့ကျွန်တော်တို့ကတဘာသာအတွက်ဆိုရင် $80 အခုဒေါ်လာပေါက်ဈေးကဘယ်လောက်ရှိလဲဆိုတော့3500လောက်နေပဲတွက်ကြည့်ပါဦးအဲ့တော့28000ပေါ့နော် real test အတွက်ready test track ကတော့သူက $6.99 ဖြစ်တဲ့အတွက်ကြောင်း24000လောက်ပဲကုန်မယ်ပေါ့နော်အဲ့တော့ somewhere တခုပေါ့နော်တဘာသာကိုပြင်မယ်ဆိုရင် ready ကို real ကိုပေါင်းလို့ရှိရင်3သိန်းဝန်းကျင်လောက်တော့ကျွန်တော်တို့ကုန်မှာပေါ့နော်ပြင်ပြအပြင်ဒါကကျွန်တော်အခုဒေါ်လာပေါင်ဈေးနဲ့တွက်ပြတာပါဒေါ်လာဈေးကလည်းတနည်းနဲ့တနည်းမတူတော့ဒါကတော့အပြောင်းလဲရှိနိုင်တယ်ပေါ့နော်ဒါကတော့ကျွန်တော် somewhere ကြီးတွေကိုပြောပြသွားတာပေါ့နော် somewhere ကြီးကကျွန်တော်တို့အိမ်ကနေပြီးတော့ပဲပေးအောင်ပဲပေါ့နော်ကိုမှ credit card ချိထားဖို့တော့လိုတယ်အဲ့ဒါဘဏ်ကိုသွားပြီးတော့ဖွင့်ရင်မခက်ဘူးပေါ့နော်ဘဏ်မှာအလွယ်တကူဖွင့်လို့ရတယ်တကယ်လို့ကိုမှမရှိဘူးဆိုရင်လည်းတချို့တွေအဲ့လိုမျိုး service charge 5000တော့1000တော့အဲ့လိုမျိုးတောင်းပြီးတော့မှတဆင့်ပေါ့နော်သူတို့မှ credit card ချိတော့သူတို့ကနေပြီးတော့လုတ်ပေးတာလည်းရှိတယ်ဒါပေမဲ့ဘဏ်ကိုသွားလို့ဆင်ပြေရင်တော့ဘဏ်ကိုပဲသွားလိုက်ပါဘာကြောင့်လဲဆိုတော့မခက်ခဲဘူးလေအဲ့လိုမျိုး credit card နဲ့ကျွန်တော်တို့အိမ်မှာနေပြီးတော့ပေါ့နော်ဒီ ready ကိုဆိုရင်အိမ်မာတွေမှဖြည့်လို့ရတယ် real ကိုတော့အိမ်ကနေပြီးတော့ schedule ဆွဲပြီးတော့မှစံတော်သွားဖြည့်ရတယ်ဒါပေမဲ့စံတော်သွားတဲ့နေရာမှာကျွန်တော်တို့ဘာယူသွားရလဲဆိုတော့မှတ်ပုံတင်ပေါ့နော်အဲ့ဒီမှတ်ပုံတင်တခုပဲယူသွားရပြန်ကျန်တာကဘာမှယူသွားစရာမလိုဘူးဒါပေမဲ့တချို့စံတာတွေမှာတော့စံတာ J ဆိုပြီးတော့တသက်ပေးရတာမျိုးရှိတယ်ဒါပေမဲ့ကျွန်တော်သွားခဲ့တဲ့စံတာမှာတော့ပေးခဲ့ရတာမျိုးမရှိဘူးပေါ့နော်ကျွန်တော်သွားတော့ဘာမှတော့ပြောစရာမလိုဘူးဖုန်းလည်းဆက်စရာမလိုဘူးပေါ့နော်ကျွန်တော်တို့ schedule ဆွဲပြီးပြီဆိုကြရသူတို့စီမှာအချက်လက်တွေအရရှိပြီးသွားပြီဆိုတော့ကျွန်တော်တို့သွားတာနဲ့အလိုမျိုးမှတ်ပုံတင်ပြပြီးတော့ဖြည့်အောင်ပဲပေါ့နော်အဲ့တော့စန္ဒာသွားတဲ့အချိန်မှာဘာမှယူသွားစရာမလိုပါဘူးဒါလည်းကျွန်တော်မေးတဲ့မေးခွန်းတွေတခုမလို့တခါတည်းထည့်ပြီးတော့ဖြည့်လိုက်တာပါနောက်တစ်ခုကတော့ကျွန်တော်ပြောချင်တာကတင်တန်းဂျေးနဲ့တင်တန်းကာလာပေါ့နော်တင်တန်းတက်တဲ့သူတွေအတွက်တင်တန်းကာလာကတော့တင်တန်းတစ်ခုနဲ့တစ်ခုတော့မတူဘူးပြကျွန်တော်တော့ကတော့ဘလောက်တက်ခဲ့ရလဲဆိုတော့6လပေါ့နော်တင်တန်းကာလာ6လတက်ခဲ့ရတယ်6လတက်ပြီးတော့မှနှစ်ဘာသာအတွက်ဆိုရင်တဘာသာစီကိုကျွန်တော်ကတစ်လစီပြန်ပြီးတော့preparation ယူရဲပေါ့နော်ကျွန်တော်အမှတ်လဲကောင်းကျင်တဲ့အတွက်ကြောင့်မလို့တဘာသာစီကိုမဟုတ်ပြနှစ်ဘာသာစီကျွန်တော်တော့ကတစ်လကိုနှစ်ဘာသာသွားဖြည့်တယ်နောက်တစ်လကျတော့နှစ်ဘာသာဖြည့်တယ်ပေါ့အဲ့တော့တင်တန်းကာလာ6လအပြင်ကိုကျွန်တော် preparation ယူတာ2လဆိုတော့8လပေါ့နော်8လကျွန်တော်ပြင်ဆင်ခဲ့တယ် GD ဖြည့်ဖို့အတွက်တချို့တင်တန်းတွေမှာ4လတို့ပါတော့လဲတွေ့တာမျိုးတော့ရှိတယ်ပေါ့နော်ဒါကတော့တင်တန်းတစ်ခုနဲ့တစ်ခုတူမှာတော့မဟုတ်ဘူးပေါ့နော်အဲ့ဒါတော့ရှိတယ်
နောက်ပြီးတော့ကျတော့တင်နန်းကြီးပေါ့နော်တင်နန်းကြီးကလည်းတင်နန်းတစ်ခုနဲ့တစ်ခုမတူနိုင်ဘူးပေါ့နော်အဲကျွန်တော်တို့တုန်းကတော့တင်နန်းကြီးကအရင်မကြည့်သေးဘူးကျွန်တော်တက်ခဲ့တာက K Academy မှာတက်ခဲ့တယ်အဲ့ဒီတုန်းက online အနေတက်ခဲ့တာပေါ့နော်အဲ့ဒီတုန်းကဘယ်လောက်ပေးခဲ့ရလဲဆိုတော့၄ဘာသာလုံးအောင်မှာကျွန်တော်တို့တင်နန်းကြီးကတစ်လကို3,000ပေါ့နော်အဲ့လောက်ပဲပေးခဲ့ရတယ်ဒါပေမဲ့အခုနောက်ပိုင်းတော့တင်နန်းကြီးတွေအပြောင်းလဲရှိရတော့တော့ကြားတယ်ပေါ့နော်ဘလောက်ထိပြောင်းလဲသွားလဲတော့ကျွန်တော်လည်းမပြောတတ်ဘူးပေါ့နော်သူကဒေါ်လာဈေးတွေကလည်းတက်နေတော့အရာရာဈေးတက်နေတော့ရာအဲဘလောက်ထိပြောင်းသွားလဲတော့ကျွန်တော်လည်းမသိဘူးသိချင်ရင်တော့အာ page မှာသွားပြီးတော့စောင့်ဆိုင်းကြည့်ကြပါအာတခုပြောချင်တာကလည်းကျွန်တော်ဒီက promotion campaign တွေကတော့မဟုတ်ဘူးပေါ့နော်ကျွန်တော်လည်းအကြောင်းကလာတာပေးပြီးတော့အလိုမျိုးအာစင်ကိုင်းတွေကလည်းမဟုတ်ပါဘူးကျွန်တော်ဘာသာကျွန်တော်ဒီတိုင်းပဲအာကျွန်တော်ရဲ့ experience ကိုပြန်ပြီးတော့မျှဝေပေးတဲ့သဘောပါပဲဗျ honestly ပြန်ပြီးတော့မျှဝေပေးတာပေါ့နော်ကျွန်တော်ကလည်းလာ major ရဲ့သူရှိရလေအခုတော့အတင်းတန်းအာတင်းတန်းကလာဘလောက်တက်ခဲ့ရလဲပေါ့တလောက်ကိုအဲ့လိုမျိုးဘလောက်ကုန်ခဲ့လဲစသဖြင့်မေးရရရှိလို့ကျွန်တော်တို့ကတက်ခဲ့ရတဲ့ဈေးနဲ့ကျွန်တော်တို့ကတက်ခဲ့ရတဲ့အတွေ့အကြုံကိုအာရိုးရိုးသားသားပြန်ပြီးတော့အာတစင်းမျှဝေပေးတဲ့သဘောပါပဲကြော်ညာတွေပါလေလောက်တာမဟုတ်ပါဘူးဗျအဲ့တော့တင်းတန်းတက်မယ်ဆိုရင်တော့တေးချာချာလေးတော့အာစုံစမ်းပေါ့နော်ဒီတင်းတန်းကိုတက်တဲ့အခါမှာအဆင်ပြေနိုင်ပါမလားကိုယ်တော်ပေါ့ပြီးတော့အာသူတို့ရဲ့ထွက်တဲ့အမှတ်တွေ reset တွေကိုကြည့်ကြည့်ပေါ့နော်ပြီးရင်ဆရာဆရာမတွေကောအာသင်ရတာအဆင်ပြေမှုရှိမရှိဆိုတာအဲ့လိုမျိုးတက်ဖူးတဲ့သူတွေကိုသွားမေးကြည့်ပြီးတော့လည်းသိနိုင်တယ်ပေါ့နော်အဲ့လိုမျိုးလေးတရားရွေးချယ်ပြီးတော့တက်ကြဖို့တော့ recommend ပေးခြင်းပါတယ်ဗျအာဟုတ်ကဲ့ပါကျွန်တော်ဒီတစ်ခါပြောပြခြင်းနဲ့ကတော့ဒီလောက်ပါပဲဒီ podcast မျိုးချိန်နေတဲ့ဆိုရင်အာ like လုပ်ပြီးတော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်သွားပေးဖို့တောင်းဆိုပါတယ်ဗျ။အားလုံးပဲအဆုံးနေတောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ။နောက်တဲ့ podcast ကိုမှပြန်လည်ဆုံတွေ့ကြပါမယ်။ Bye bye ပါ